ဆာလံချံခန်းကြီး84အငယ်1မှ4ကောင်းကင်ဘုရားရှင်သာရဖျားကိုရောချင်းကိုတော်မူရာအယတ်ဌာနတို့သည်အလွန်နှစ်သက်ဖွယ်ဖြစ်ပါသည်တကားသာရဖျားဤတတိုင်းတော်တို့ကိုအကျွန်ုပ်ဤဝိညာဉ်သည်တတ်တတ်၍အားလျော်လျက်ရှိပါ၏အကျွန်ုပ်နှလုံးနှင့်ကိုယ်ခန္ဓာသည်အသက်ရှင်တော်မူသောဖျားသခင်ကိုအလိုရှိ၍ကြွေးကြော်ပါ၏ကောင်းကင်ဘုရားရှင်သာရဖျားအကျွန်ုပ်၏ရှင်မင်းအကျွန်ုပ်၏ဘုရားသခင်အကယ်စင်စစ်ရစ်ပလင်တော်တို့အနားမှစံငဲ့သည့်နေရာရက်ကို၎င်းဇရက်သည်လည်းတန်းငယ်မွေးစရာအတိုက်ကို၎င်းတွေ့ရပါ၏အိမ်တော်၌နေသောသူတို့သည်မင်္ဂလာရှိပါ၏ကိုရော့ကိုအစဉ်ချီးမွမ်းကြပါလိမ့်မည်အငယ်၅မှ9ကိုရော့ကိုအားပြုသောသူသည်မင်္ဂလာရှိပါ၏ထိုသို့သောသူတို့သည်လန်ခီးတော်တို့ကိုနှလုံးတွင်းတက်ကြပါ၏သူတို့သည်ဘာကာလွင်ပြင်၌ရှောက်သွားစဉ်ထိုလွင်ပြင်ကိုစမ်းရီထွက်ရအရက်ဖြစ်စေကြပါ၏အရင်မိုးရီလေမင်္ဂလာများနှင့်လွှမ်းစေပါ၏သူတို့သည်အာတိုးတက်၍ခရီးသွားလျက်ဇီးအုံမြို့မှဖျားသခင်ထံတော်၌မျက်နှာပြကြပါ၏အငယ်ရှိမှဆက်နှင့်ကောင်းကင်ဘုရားရှင်ဘုရားသခင်ထာဝရဘုရားအကျွန်ုပ်၏ပတ္ထနာစကားကိုမှတ်တော်မူပါယာကုပ်အမျိုး၏ဘုရားသခင်နားထောင်တော်မူပါအကျွန်ုပ်တို့ကိုကွယ်ကားတော်မူသောဘုရားကြည်ရှုတော်မူပါအထံတော်၌ဘိသိက်ခံသောသူ၏မျက်နှာကိုထောက်ရှုတော်မူပါတရိုင်းတော်တို့အတွင်း၌နေသောတရက်သည်အခြားအရ၌နေသောအရက်တထောင်ထက်ပါ၍ကောင်းပါ၏မတရားသောသူ၏နေရာ၌နေရသောအခွင့်ထက်အကျွန်ုပ်၏ဘုရားသခင်အိမ်တော်၌တကယ်ဆုံးအရာကိုအကျွန်ုပ်သာ၍နှစ်သက်ပါ၏။ထာဝရရှင်ဘုရားသခင်သည်နေလဲဖြစ်တော်မူ၏။အကွယ်ကာလဲဖြစ်တော်မူ၏။ထာဝရဘုရားသည်ကျေးဇူးတော်နှင့်ဘုန်းတော်ကိုပေးတော်မူ၏။ဖြောင့်မတ်စွာကျင့်တော်သူတို့အားကောင်းသောအရာကိုညှင်းတော်မမူ။ကောင်းကင်ဘုရားအရှင်ထာဝရဘုရားကိုရော၌ခိုလုံတော်သူသည်မင်္ဂလာရှိပါ၏။